chao ni ni cha do chma do cha no no di nyu na ma le ne phu thai phu le ma wi ya le mo win nai wo chan di mi di bo mo win nai mo so do to the ya be ne ya le so do nyi chan yu ta lu la ba le chma do a nyi chan ye di shi ma no ku le sa wu ne ye de ku ta nan lao sha sha sa bi ma no sha sa ku sa lu lu ya da tui chao nyi chan yu ta lu la de lo tang so chin ho tetet lo min chen ye lu myo phi ong no lu myo eh lu pe ba lu pe yo shin da ku a asa sin do me che de chi ma sin no do ong san zu ji me che yin do yin chan do me su na me che da ku a a tu tu pe phit ne lo ku le se pi ma no eh yin chan ong no tetet lo min chan ong lu pe ba lu pe ong shin da အခုလိုမျိုးစစ်ဖြစ်နေတာကကျမအမိမာတော့မကောင်းဘူးလေတော့ဘယ်လိုလုပ်ထအားလုံးလည်းအခက်ခဲတွေကြုံနေရတဲ့အတွက်ရင်းချမ်းတစ်ဖက်စလုံးကိုရင်းချမ်းရဲ့အပြာရယူစီခြင်းလဲလို့ပြီးလို့ရှင်တောင်းဆိုခြင်းလာကျမတို့ဒီမှာနေရတာကအိမ်တွေကလည်းနိမ့်ကကဆူတော့အရင်အခက်ခဲကြုံရတာပေါ့အဲ့ဒါနဲ့ကိုယ့်အရက်ဒေသကိုအမြန်ဆုံးတန်းချင်တယ်လို့ဒီတောင်းဆိုခြင်းပေါ့그래서너니차예요너다아루나데데아너그래서너바래애도못피어너태괴리못피어니차예애도애도피다고다아루나데로이다변피네변신네너변피변로못피냐리니야마너니데와이너묘냐니예신비데니야보그래네자마이바냐럭간니네신비데니야마베니야차베이네신비데보အဲ့ဒါမျိုးကိုကြည့်ချင်တော့ဘာ။ဒီတော့မှဘာမှမရှိတော့ဘူးပေါ့တော့မိုင်းလည်းမရှိတော့ဘူးဆိုပါလေ။တပ်ပယ်လည်းမရှိတော့ဘူးအခုလုံးချုပ်ပြီးမင်းတို့ဆောက်ဖို့နေရတဲ့လဲအခုလုံးလုံးပေးမယ်ပေါ့တော့အခုလည်းတက်လို့မဟုတ်ဘူးနဲ့နင်းနင်းနေပေါ့အဲ့လိုအထိကိုယ်အတွက်ဆောက်ဖို့နေရအဆင်ပြေမယ်တော့မှဟောအဲ့ခုခဏပြောလို့စစ်တယ်မဖြစ်စစ်ပယ်လည်းမဖြစ်တော့ဘူးဘာမှမရှိတော့ဘူးအခုကလုံးချုပ်စစ်ချလို့ရပြီဆိုတဲ့အချိန်မှပဲကျမတို့ကအဲ့ချိန်အဲ့လိုဖြစ်နေအောင်ပေါ့နော်အဲ့လိုမျိုးတောင်းဆိုချင်တယ်